Switzerland မှာတရက်တာကုံဆုံးခဲ့တဲ့အကြောင်းလေးကိုအမှတ်တရ vlog လေးရိုက်လိုက်ခဲ့ပါတယ်။အဲ့တော့တူတူလိုက်ပါကြည့်ရှုပေးကြပါဦးနော်။မနက်9:00နာရီဝန်းကျင်လောက်မှာမီလာနို Centrale Station ကနေခီးစာထွက်ပါမယ်။ယထာကအချိန်မှမထွက်ဖ ೇನೆ နိုင်ဝက်ဝန်းကျင်လောက်နောက်ကျနေပါတယ်။နောက်ဆုံးမှာတော့ယထာကြီးကစတင်ထွက်ခွာလာခဲ့ပါပြီ။ Switzerland ကိုရောက်ဖူးတော့မှမလို့အရန်ကမှပြည့်ရွှင်မြူတူနေခဲ့ပါတယ်။ဒါကတော့ယထာဘောကနေမြင်ရတဲ့မြင်ကွင်းလေးပေါ့နော်။ဒါကတော့အီတလီမြောက်ပိုင်းကိုရောက်လာပြီ။အီတလီမြောက်ပိုင်းကိုရောက်လာပြီးလူနေအိမ်တွေနဲ့တောင်တန်းတွေကိုမြင်ရတယ်ဒီလိုနေရာမျိုးမှာနေရတဲ့လူတွေကတော့တော်တော်တန်ပါတယ်အိမ်ပြင်ထွက်လိုက်တာနဲ့တောင်တန်းအောင်ရောက်ပါပါတယ်တကူတကတော်လင်းနေကြမလို့တော့ပါဘူးအီတလီမြောက်ပိုင်းမှာရှိတဲ့ Como Station ကိုအရင်ဆုံးခရီးတစ်ဖြတ်လာရပါတယ်အီတလီမြောက်ပိုင်းရဲ့နာမည်ကြီး Lake Como ကိုသွားတဲ့လူတွေကလည်းဒီဘူတာမှာပဲဆင်းရတယ်ပေါ့နော်ကျမကတော့မေချော်တွေးတော်လွှမ်းပြီးတော့ Lake Como ကိုသွားမလဲပဲနဲ့ Switzerland ထိချီဆိုင်ခဲ့ပါတယ်ဆိုတော့ဒီ Lake Como Station ပေါ့နော် Como Station ကနေပြီးတော့ Switzerland နိုင်ငံထဲမှာရှိတဲ့ Gordola Station ကိုရထားပြောင်းစီးရမှာဖြစ်ပါတယ်ဒါကတော့အီတလီမြောက်ပိုင်းနဲ့ Switzerland တောင်ပိုင်းမှာရှိနေတဲ့တောင်တန်းတွေပေါ့နော်တောင်တန်းတွေကိုမြင်နေရတာဖြစ်ပါတယ်အခုဆိုရင်တော့တောင်ပတ်လည်ဝိုင်းထားတဲ့ဂျားထဲမှာရေပြင်ကျဲကြီးကိုမြင်နေရပါတယ်ဒီလိုမျိုးရေအိုင်တွေကအီတလီမြောက်ပိုင်းနဲ့ဆွစ်ဇာလန်တောင်ပိုင်းမှာဆိုရင်တခုမကရှိပါတယ်ဒီလိုမျိုးရေအိုင်ကြီးကိုမြင်ရတော့မြန်မာပြည်ကအင်လစ်ကန်တို့အင်ဒိုဂျီအိုင်တို့ဒီလိုမျိုးကိုသွားပြီးတော့မှတတိယမိပါတယ်ဒါကတော့ Gordola Station ကိုဆက်ရောက်လူလိုက်ခဲ့ပါပြီဆွစ်ဇာလန်မြို့ကိုအခြေချလိုက်ပြီပေါ့နော်အဲ့တော့နှစ်ယောက်သားကလုံးဝပြည့်ရွှင်မြူတူခုံပေါင်းနေခဲ့ကြပါတယ်ဆိုတော့ Gordola Station ကနေပြီးတော့ကျမတို့လမ်းလျှောက်ရမယ်ဘာလို့လဲဆိုတော့တောင်တက်ကားစီးဖို့ပေါ့နော်တောင်တက်ကားစီးဖို့အဲ့ဒီတောင်တက်ကားတွေရက်တဲ့ကားမှတ်တိုင်းကိုဒီ Gordola Station ကနေပြီးတော့7 မိနစ်လောက်လမ်းလျှောက်ရပါတယ်ဒါကလမ်းမှာတွေ့ရတဲ့အယူပြာတွေထားတဲ့နေရာလှလှလေးပေါ့နော်ဒါကတော့ကားပေါ်ရောက်ပါပြီတောင်တက်ကားပေါ်ပါဆိုတော့သူ့ရဲ့သဘောတရားကမြန်မာပြည်ကဂျက်တီယိုတောင်တက်တောင်ဆင်ကားတွေလို့ပေါ့နော်ဒါပေမဲ့မတူတာဗာလဲဆိုတော့ဒီမှာကျတော့သူတို့ကကားတွေကမိုးလုံးလေးလုံးမှန်လုံး express ကားနဲ့ပေါ့နော်သွားရပါတယ်လမ်းမှာဆိုလို့ရှိရင်လည်းအခုလိုမျိုးတောင်တက်စပိန်စီးတဲ့လူဆိုင်ကယ်စီးတဲ့လူအဲ့လိုမျိုးတွေအများကြီးကိုလည်းကျွန်တော်တို့တွေ့ရပါတယ်လမ်းမဆက်လို့ရလည်းတော်တော်ကောင်းပါတယ်တောင်ဖောက်ပြီးတော့ခုလိုမျိုးပေါ့နော် tunnel တွေလည်းသူတို့စောက်ထားတာပေါ့နော်ကျွန်တော်ကားပေါ်ကနေပြီးတော့ခုလိုမျိုးပေါ့ရှုခင်းလှလှလေးတွေကိုအဝကြည့်ရတာနဲ့တော်တော်ဝင်နေပါပြီလို့ကဲနောက်ဆုံးမှာတော့အရန်ဥမာလာချိန်ခဲ့တဲ့ Versaska Valley ကိုရောက်လာခဲ့ပါပြီသူကဒီလိုမျိုးပေါ့နော်ချောင်းတစ်တစ်လေးဖြစ်နေတာရေတွေကတအားကိုမှကြည်လုံးလို့ရေကအစိမ်းရောင်ခေါ်မလားအပြာရောင်ခေါ်မလားအဲ့လိုမျိုးတော့အရောင်ဖြစ်နေပေါ့နော်စိမ့်နေလို့ comment ချင်တယ်เนาะအဲ့ဒီအရောင်ကရေကအစိမ်းရောင်ဖြစ်နေတာကျမအဲ့အချိန်မှာသူတို့ကူးနေတဲ့လူတွေကိုတွေ့ပြီးတော့အရန်မှာကူးချင်နေပြီဖြစ်နေတာပေါ့နော်အရန်မှာရွက်စီပိုးထိုးနေပါပြီရေတွေကိုဆင်းချင်လို့ဘာလို့လဲဆိုတော့ရေထဲမဆင်းရတာနှစ်နဲ့ချီနေပါပြီလို့ကဲအဲ့မှာကျမရှိကနေပြီးတော့ကော့တော့နဲ့သွားပါတယ်နွေရာသီဆိုတော့လေလလဲတဲ့လူတွေကအများကြီးရှိရပေါ့နော်ဆောင်းရာသီဆိုရင်တော့အေးလို့ဘယ်သူမှဒီလိုမျိုးရေထဲမဆင်းကြတော့လေမလာကြအောင်ဒီလိုနွေရာသီဆိုလို့ရှိရင်ဒီရေနဲ့ပတ်သက်တဲ့နေရာတွေကိုလူတွေတော်တော်လာလေကြတယ်အမှကျွန်မပေါ့နော်ရေထဲဆင်းလိုက်ပြီးအရင်အေးတယ်ရေကလေနွေရာသီတော့မှတော်တော်အေးတယ်အမှဖင်ရပြီးတော့ရေကငုံမယ်ပေါ့တကယ်ရေကလည်းမငုံတဲ့ဟုတ်တယ်မလားနှာခေါင်းပိတ်လိုက်မျက်လုံးကြီးကိုဖွင့်ပြီးတော့ရေထဲကိုငုံမှာတော့ဘယ်လိုလုပ်ပြီးတော့ရရမှာလဲလို့အမှမျက်လုံးကြီးကိုဖွင့်လျက်အတိုင်းနဲ့လုံနေတော့မရအောင်နောက်ဆုံးညမှာထားသီးသွားတော့ရတယ်မျက်စိကိုမှိတ်ပြီးတော့ငုံလိုက်ပြီးတော့မှရေထဲရောက်မှပြန်ဖွင့်ရတယ်ပေါ့နော်အမှကျွန်မရေတွေငုံတယ်ပေါ့ကွက်နေကိုတော့ဟာငါအနေကြီးရောက်နေပြီစင်တာတကယ်မဟုတ်ကန်ဆယ်လေးမှာခေါင်းလေးပဲငုံနေတာတကယ်ပါရေကကြည်လုံးမှလေးရေအောက်ကျမ်းမျိုးတော့မြင်ရတယ်ပေါ့နော်အဲ့မှာလေတော့ရေမကူးတက်ဘူးရေကူးတာမဟုတ်ရေလျှောက်တာကျမအဲ့မှာရေငုံမယ်ဆိုတာကိုလေမျက်မှန်ကြီးနဲ့သွားတာအဲ့မှာသွားလိုက်တော့မျက်မှန်တစ်လက်ကရေထဲမျောသွားပြီးအရက်ကူကလူဝိုင်းမှာနေဘေးကလူတွေပါကူရှာပေးခဲ့ရပါသေးတယ်ခုကတော့ရေထဲစိမ့်လို့ဝါပြီးဆိုတော့ကမ်းပေါ်ပြန်လာပြီပေါ့နော်ကမ်းပေါ်ပြန်လာပြီဆိုတော့အဲ့မှာအဲ့ဒီစမ်းချောင်းလေးကို
ကိုဘက်နဲ့ဒီဘက်နဲ့ကိုဆက်ထားပြီးတဲ့ဘလို့ကာကြီးပုံတရံတရားလေးပေါ့နော်တော်တော်လှတယ်တော်တော်မှလှတာအဲ့တရားနဲ့အောက်ကဆန်းချောင်းတွေကတော်တော်မှပနန်တင်တာပေါ့နော်ဆိုတော့အဲ့တရားပေါ်ကနေပြီးအောက်ကဆန်းချောင်းတွေကိုလည်းရေကူးကျွမ်းတဲ့လူတွေပေါ့နော်ရေကူးကျွမ်းတဲ့လူတွေကတယောက်ပြီးတယောက်ဒိုင်းမင်းတွေထိုးချကြတာပေါ့ကျမတို့ကတော့ရေမကူးတဲ့တော့အဲ့ဒီဒိုင်းမင်းထိုးတဲ့လူတွေရေကူးတဲ့လူတွေကိုပဲကျမတို့ဘေးကနေထိုင်ကြည့်ခဲ့ပါတယ်သူတို့ဒိုင်းမင်းထိုးတာကိုကြည့်ပြီးတော့ကျမ idea တစ်ခုရသွားပါတော့အဲ့ဒါဘာလဲဆိုတော့ကျမကလည်းရေကူးကျွမ်းအောင်လို့ရေကူးတင်ပြီးသွားလို့ရှိရင်နောက်ထပ်တစ်ခါလာပြီးတော့ထပ်ပြီးတော့ဒိုင်းမင်းလာထိုးပါမယ်လို့ဒါတော့အပေါ်နေရာလေးပေါ့နော်အဲ့ဒီနားမှာကွာသူကအဝတ်စားတွေပါလေးဖို့အတွက် public toilet ရှိရဲဆိုတော့စိတ်ပူကြမလို့ပေါ့နော်တော်တော်အဆင်ပြေတယ်ဆိုတော့ဒါလေးကအဲ့ဒီခုနစမ်းချောင်းပေါ့ကျမတို့ရေစင်ကူးခဲ့တဲ့စမ်းချောင်းရဲ့အပေါ်ဘက်ကရှုခင်းနေရာလေးပေါ့နော်ဒါပေမဲ့နေမှာအဲ့လိုတောင်းနေပလန်ကာရန်ထားပေါ့လူနေအိမ်ရှိရဲ့အဲ့နာမှာ church town လေးလည်းရှိတယ်ပြီးတော့ဒီလိုမျိုးစမ်းချောင်းတေးလေးလည်းရှိတယ်အဲ့ဒီစမ်းချောင်းတေးလေးရဲ့ဘေးနာမှာဟောလိုမျိုးလူနေအိမ်တွေလည်းရှိတယ်အဲ့တော့စဉ်းစားကြည့်ပေါ့ဒီလိုမျိုးနေရာမှာနေရတဲ့လူတွေဆိုလို့ရှိရင်ဘယ်လောက်တောင်မှလူဖြစ်ကြိုးနဲ့လဲဆိုတာနိပြီးတော့သူတို့မှာကွာနိုင်ငံကြီးကဘယ်လောက်ပဲချမ်းသာကွာဟိုလိုမျိုးမိုးမျှော်တက်ကြီးတွေစောက်ပစ်လိုက်တာတို့ဘာတို့အဲ့လိုမျိုးမရှိဘူးသူတို့ကဒီတိုင်းရှေးခေတ်ကလေးကစောက်ထားတဲ့ပုံစံတွေအတိုင်းပေါ့နော်ကြောက်တုံးအိမ်လေးတွေအဲ့လိုပုံစံမျိုး vintage ဆန်အိမ်လေးတွေအဆောက်အုံလေးတွေပဲဆက်လက်ပြီးတော့ထိန်းသိမ်းထားတာကိုတွေ့ခဲ့ရတယ်အခုလိုမျိုးပေါ့နော်တကယ်ကဘယ်လိုပြောမလဲကြေးလက်တဘာဝဆန်တယ်အဲ့လိုမျိုးနေရာလေးတွေတွေ့ခဲ့ရတယ်ဒါတော့ဘာမှမဟုတ်ဘူးဟိုသူဆွစ်ဇာလန်ကိုရောက်ဖူးပါတယ်ဆိုတဲ့အကြောင်းကိုမှတ်တမ်းမှတ်ရအမိအရာရိုက်ယူနေရပါတော့သူဆွစ်ဇာလန်တောင်တန်းနေနဲ့သူရိုက်ခဲ့ပါတယ်ပေါ့ဆိုပြီးတော့ရိုက်နေရဖြစ်ပါတယ်ဒီတောင်ဆိုလို့ရှိရင်ဟိုရှမ်းပြည်ရလေးပြိုက်တောင်နဲ့တောင်နဲ့တူရဲ့နော်ကဲအဲ့မှာကျမတို့တောင်ဆင်းတဲ့ကားစီးခဲ့ပြီးတောင်အောက်ကိုရောက်လာအဲ့မှာ station ကိုတန်းမသွားသေးပဲနဲ့ကျမတို့ station နားကပေါ့နော်ဟိုဗာနဲ့လေခုနကတောင်တက်ကားစီးတဲ့ကားမှတ်တိုင်ပေါ့နော်တောင်အဲ့ဒီခုနတောင်ဆင်းတောင်ဝဆင်းလာတော့ဆင်းခဲ့တဲ့ကားမှတ်တိုင်နာဘာတစ်ခုမှပဲမုတ်ဝင်စားရဲ့အပန်းဝင်ဖြေပါတယ်ဒါကတော့ spritz ပေါ့နော်ကဲအမမုတ်စားလို့ပြီးပြီဆိုတော့ဘားတွေကနေထွက်လာပြီးတော့ကျမတို့ station ကိုသွားမယ်ပေါ့ station ကိုသွားမယ်ဆိုတော့အမလမ်းမှာတွေ့ရတာခြံကြီးထဲမှာစပစ်ပင်တွေစိုက်ထားကြတာဖြစ်ပါတယ်ခုနကဆင်းခဲ့တဲ့ Gordola station ကိုပဲပြန်သွားမှာပေါ့နော်အဲ့ Gordola station ကနေပြီးတော့မှနောက်ထပ်ဒီ Switzerland ထဲကနောက်ထပ်မြို့တစ်မြို့ကိုကျမတို့သွားမှာဖြစ်ပါတယ်အခုကျမတို့ပြန်တက်လာတော့အဲ့ဒါကနေ့လယ်3နာရီဝန်းကျင်လောက်တော့ရှိပါပြီ3နာရီကျော်4နာရီဝန်းကျင်လောက်ပေါ့နော်တော်တော်လေးကိုတိတ်ဆိတ်တယ်ပေါ့နော်လမ်းဒီမှာကြည့်ရလို့ရှိရင်ဘယ်သူမှတော့သိပြီးတော့မရှိဘူးပေါ့နော်ကားတော်မှတစ်စီးနှစ်စီးတော့ပဲလို့ဖြစ်သွားတာတွေ့ခဲ့ရတယ်။နှွေရသည်မို့လို့လည်းဖြစ်မှာပေါ့နော်နောက်ပြီးတော့နေဆက်မျိုးဆိုတော့လူနေတိတ်ပြီးတော့မထူထပ်ဘူးရန်ဟိုမှာတိတ်ဆိတ်ရှိတယ်နာရီပါရှိရပေါ့နော်ကျမတို့ကအဲ့မှာမှန်တွေ့ရတဲ့ selfie ရိုက်တယ်။ကဲအဲ့မှာတပတ်လှည့်ပြရပေါ့နော်ဒါကအလာတုံးကတွေ့ရတဲ့အတိုင်းဟိုဗာလေအယိုးပြအိုးလေးတွေထားတဲ့တင်းချိုင်းလိုနေရာလေးတစ်ခုပါဒါလည်းတောင်နေပေါ့နော်ဒီတောင်မြင်တော့ရှမ်းယူမာကိုတွားပြီးတတိရတယ်ဒီတောင်တွေကရှမ်းယူမာနဲ့တော်တော်ဆင်တယ်ပေါ့နော်ဒါ station နားရောက်ခံနေပါပြီ Gordola station နားကိုရောက်ခံနေပါပြီကဲ station ကိုရောက်လာပါပြီ Gordola station မှာအဲ့ကနေပြီးတော့ခရဆိုဆိုတဲ့မြို့ကိုသွားမှာဖြစ်ပါတယ်အလာတုံးကအတိုင်းပဲပေါ့နော်အပြန်ကြတော့အဲ့လိုမျိုးတောင်တန်းနေနဲ့ရှေးအိုင်တွေနဲ့အဲ့လိုမျိုးရှုခင်းတွေကိုတဝါကြီးပြီးတော့ပြန်လာတာပေါ့နော်တကယ်ဆိုရင်အဲ့ဒီအချိန်ကနွေရာသီဆိုတော့နေဝင်တာနောက်ကြရဲည8နာရီလောက်မှနေဝင်တယ်ဒါပေမဲ့အခုရောက်နေတဲ့နေရာကကြတော့သူကတောင်နေပတ်လည်ဝိုင်းနေရာဖြစ်တဲ့အတွက်ကြောင့်မို့လို့နေဝင်တာစောတယ်လို့မျိုးဖြစ်တယ်ပေါ့နော်ညနေအတော်ဆောင်နေပြီလို့ထင်ရတယ်ဒါပေမဲ့ညနေတိတ်မဆောင်သေးဘူးဒီနေလုံးကြီးကတောင်နဲ့ကွယ်သွားတာပေါ့နော်ဒီတောင်ထိပ်ပေါ်ကိုနေလုံးကြီးကမေးတင်လိုက်တာနဲ့စပြီးတော့မှောင်တယ်လို့ရှိလာတာပေါ့တကယ်တော့အချိန်ကအလုံးကြီးနောက်မကြာသေးဘူးညနေ4နာရီလောက်ပဲရှိသေးတယ်
အဲ့မှာကျမတို့နောက်ဆုံးကြတော့ဘယ်ကိုရောက်လာလဲဆိုတော့ Kiaso ဆိုရဲ station ကိုရောက်လာပါပြီ Kiaso station ကိုရောက်တဲ့အခါမှာကျမတို့ Kiaso ဆိုရဲမြို့ထဲကိုဝင်လည်ကြပါတယ်ဒါကသူကနေဆက်မြို့ပေါ့နော်နေဆက်မြို့ဆွစ်ဇာလန်နိုင်ငံနဲ့နမိတ်ထဲမှာပဲရှိသေးတယ်ပေါ့နော်အီတလီနဲ့နမိတ်ထဲမှာတော့မဟုတ်ဘူးကျမတို့အဲ့မှာ city center တွေမှာဝင်ပြီးတော့လဲကြရပေါ့နော်အဲ့မှာဆွစ်ဇာလန်အလံရှိတယ်နိုင်ငံအလံရှိတယ် regional အလံရှိတယ်သူတို့မျိုးရဲ့အလံရှိရပေါ့နော်အလံအသီးသီးကိုသူတို့လွှင့်ထူထားပါတယ်နောက်တစ်ခုကနေဆက်မျိုးလည်းဖြစ်တာကြောင့်မို့လို့အလံအစုံရှိရပေါ့နော်ဒါကကျမ city center ထဲမှာရှောင်းနေရပေါ့နော်ဒါပေမဲ့လမ်းပေါ်မှာဘယ်သူမှမရှိဘူးလမ်းပေါ်မှာလူမရှိတော့ငါရောက်နေတာဟုတ်ရဲ့လားပေါ့နော်ဒီကမလားတခြားဟိုမှာလူမရှိရဲ့တခြားကဘာတစ်ခုတခြား universe တစ်ခုကိုများရောက်သွားသလားလို့တော့ထင်ရတယ်ကွာလမ်းကတိတ်ဆိတ်ပြီးတော့လမ်းမှာဘယ်သူမှတော့မတွေ့လို့တခြား universe တွေကိုရောက်သွားလားလို့တော့မှထင်လိုက်တာဒီကလူတွေကကွာသူတို့ကအရန်ကိုမှအေးချမ်းပဲနေပြီးတော့ကိုအိမ်ထဲမှာပဲကိုနေပြီးတော့ slow living lifestyle နဲ့နေကြရဆိုတော့အရန်ကမှ agent နေပေါ့နော်ဆိုတော့နိုင်ပါနေချင်တဲ့လူတွေဆိုလို့ရှိရင်တော့ဒီလိုနေရာမျိုးမှာလာပြီးတော့နေသင့်တယ်ပေါ့နော်ဆိုတော့အဆောက်အဦနေကြရကနေပြီးတော့လမ်းကြားတွေကနေပြီးတော့တောင်ထဲတွေကိုမြင်ရတယ်အဲ့ချက်လည်းရန်ကောင်းတယ်ပြီးတော့ဒီမှာပေါ့နော်လမ်းပြီးမှဆိုလို့ရှိရင်လည်းခုလိုမျိုးခမစ်စာအုပ်စင်လေးတွေကိုတွေ့ရတယ်ကိုမဖတ်ချင်တော့ရဲ့စာအုပ်တွေမဖတ်ဖြစ်တော့တဲ့စာအုပ်တွေဆိုရင်လာထားပြီးတော့ကိုဖတ်ချင်တဲ့စာအုပ်တွေ့လို့ရှိရင်ခဏငှားသွားပေါ့နော်ဖတ်ပြီးသွားရင်ပြန်လာထားအဲ့လိုပုံစံမျိုးပါအခုဒီလိုမျိုးပေါ့နော်မှောင်ရီပြိုးချိန်ရောက်ပြီးဆိုတော့မှလမ်းပေါ်မှာအဲ့လိုခွေးတွေဘာတွေထွက်ကြောင်းတဲ့လူအနေချင်းတော့ကိုအဲ့တော့မှတွေ့ရတာပါအဲ့တော့မှလူတွေကိုမြင်ရတာပေါ့နော်အဲ့မျိုးတွေကိုစောင့်ဝင်ခါစားတော့မှဘယ်သူမှတော့မရှိပါဘူးလို့အဲ့လိုနဲ့ညမှောင်ရီပြိုးပြီးတော့ကျမတို့ပြန်ခဲ့ရပေါ့နော်ပြန်ခဲ့တော့မီလန်ကိုည10:00 နာရီ11:00 နာရီလောက်ရောက်ပြီးတော့ဘာဗီယာကိုည12:00 နာရီလောက်ပြန်ရောက်ခဲ့ပါတယ်